သတင်းပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ Generation Set သတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ထားဖို့နဲ့သတင်းများကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ GZ အဖွဲ့သားများမှချစ်သောသတင်းပရိသတ်ပြည်သူများအားအသိပေးမေတ္တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်သတင်းများကတော့တောင်ငူရှိတောင်ပိုင်းတိုင်းစစ်ဌာနချုပ်လေတပ်နဲ့တပ်ရင်းတပ်ဖွဲ့များတွင်အေလာဆရာတော်နှင့်ဘုန်းကြီးများပင့်ဖိတ်၍အန်နီယကင်းရတရာအစီမံများပြုတ်လုခိုင်းနေရာကြောင်းတရင်ရဲ့အင်းမအခြေလိုက်တက်မ66ရဲ့ခလာရ9တက်ရင်တမခြေပြက်လက်ပြက်စစ်သားတွေသာကြံတော်ကြောင်းနဲ့လိုင်သာဌာနချုပ်အနီးတက်ရင်ရှစ်ရင်ဖြင့်စစ်ကြောင်းထိုးထားသည့်စစ်ကောင်စီတက်တိုက်ပွဲများအတွင်အထည်နာဟုကချင်းစည်ရေးတရင်ရေးမြမပြောဆိုကစစ်ကောင်စီတက်ရင်ချို့ပိတ်မိနေပြီးလေးကြောင်းမှကြီးနေရိတ်ခါများဖြည့်တင်းနေရာကြောင်းတရင်များနဲ့တူကဲပါတတ်နိုင်သေးလဲလို့မေးရမယ့်ချိန်ရောက်ပြီဖြစ်ကြောင်းတော်လန်စာရေးဆရာရဲ့ရေးသားဖော်ပြမှုတို့ကိုတင်ဆက်ပေးပါမယ်။ပထမဦးဆုံးသတင်းအနေဖြင့်ပဲခူးတိုင်းတောင်ငူမြို့ရှိတောင်ပိုင်းတိုင်းစစ်ဌာနချုပ်လေတပ်နဲ့တပ်ရင်းတပ်ဖွဲ့များတွင်နေပြည်တော်မှအေလာဆရာတော်နှင့်ဘုန်းကြီးများကိုပင့်ဖိတ်၍အနေရကင်းပိတ်တရားနာမှုများနှင့်ရတရာများပြုလုပ်ခိုင်းနေကြောင်းတပ်တွင်းသတင်းရှင်းမြစ်ကပြောဆိုပါရယ်။ဘိုးတိုင်းတွင်တပ်များတွင်တိုက်ပွဲများပြင်းထန်လာခြင်းတပ်ရင်းတပ်ဖွဲ့များတိုက်ခိုက်ခံရခြင်းရှော့တိုက်ဒုံးများဖြင့်ပစ်ခတ်မှုများများပြားလာကြောင်းရင်းချင်နေများကြောင်းတောင်ပိုင်းတိုင်းစစ်ဌာနချုပ်တောင်ငူလေတပ်တရင်တပ်ဖွဲ့များတွင်အေလာဆရာတော်နှင့်တန်ကာတော်များပင့်ဖိတ်၍အနေရကင်းပရိတ်ရုတ်ခိုင်းခြင်းရရယာစီမံများကိုပြုလုပ်ခိုင်းခြင်းများကိုဇူလိုင်လ10ရက်နေ့တွင်လှုပ်ဆောင်ခဲ့ကြောင်းသိရပါသည်တောင်ပိုင်းတိုင်းစစ်ဌာနချုပ်နှင့်တောင်ငူလေတပ်တွင်မှမနေ့ကနေပြည်တော်ကအေလာဆရာတော်ကြီးနှင့်တန်ကာအဖွဲ့တွေပင့်ပြီးပရိတ်တရားနာရွတ်ဖက်ပြီးအဆောင်တွေလှုပ်ကြတယ်တက်ပြေးတွေများလာတာအကြအဆုံးတွေများလာတာနောက်တစ်ခါလေတပ်မှလည်းလေရင်နဲ့တိုက်လေရင်ပြစ်ချခံရမာတွေကြောက်လို့အနေရကင်းဘေးကင်းပရိတ်တရားနာတာအဆောင်လက်ဖွဲ့တောင်းတာတွေလုံးကြတယ်အေလာဆရာတော်ကကာလောကီအစီမံနာမည်ကြီးတယ်မနေ့ကတောင်ငူလေတက်နဲ့တောင်ပိုင်းတိုင်းစစ်ဌာနချုပ်မှာအေလာဆရာတော်ကတနေကုန်ရွတ်ဖက်ရတော့တောင်ငူမျိုးရဲကနေပင့်ထားတဲ့အရသာပြည်သူတွေရဲ့နေအိမ်တွေစီတောင်မကြွနိုင်ဘူးဟုတပ်ဖက်သတင်းရှင်းမြစ်ကပြောဆိုပါတယ်တောင်ပိုင်းတိုင်းစစ်ဌာနချုပ်ဟာပဲခူးတိုင်းတောင်ငူမျိုးနဲ့ကေတုမရီမျိုးအခြေစိုက်တိုင်းစစ်ဌာနချုပ်တစ်ခုဖြစ်ပြီးအဓိကတာဝန်ကတော့ပဲခူးတိုင်းဒေသကြီးကင်းပြည်နယ်မြောက်ချမ်းဒေသများနဲ့၎င်းနဲ့ထိစပ်နေတဲ့နေရာဒေသများရဲ့ကာကွယ်ရေးလုံခြုံရေးနဲ့စစ်ဖက်ရေးရာဆိုင်ရာကိစ္စများကိုအဓိကတာဝန်ယူဆောင်ရွက်ရကြောင်းသိရပါတယ်။ထို့ပြင်တိုင်းစစ်ဌာနချုပ်နယ်မြေအတွင်းရှိ၎င်းတို့၏လက်အောက်ခံတပ်များနဲ့အခြားလက်ရုံးဝန်ထမ်းတပ်များ၏စစ်ရေးဆိုင်ရာလုပ်ငန်းများကိုပါဖြည့်ရှင်းဆောင်ရွက်ပေးခြင်းနဲ့အထက်ဌာနများမှအမိန့်နှင့်ညွှန်ကြားချက်များကိုထက်ဆင့်ညွှန်ကြားပေးခြင်းနဲ့ကြည့်ချက်ချင်းတို့ကိုပါဆောင်ရွက်ရကြောင်းလက်ရှိတောင်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူတာဝန်ထမ်းဆောင်နေသူမှာဗိုလ်မှူးချုပ်ထိန်ဝင်းဖြစ်ကြောင်းလည်းသိရပါဗါတယ်။တောင်ပိုင်းတိုင်းစစ်ဌာနချုပ်နယ်မြေတွင် KNLA နဲ့ PDF ဖူးပေါင်းတပ်များ၏တိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်မှတေဆုံးထိခိုက်မှုအလွန်မြင့်တက်လျက်ရှိကြောင်းလည်းသိရှိရပါဗါတယ်။ဆက်လက်ပြီးပဲခူးတိုင်းနောက်ချမ်းပြည်ခရိုင်တဲကုန်းမြို့နယ်အင်းမမြို့ခြေဆိုင်တပ်မ66ရဲ့ခမာရ9တပ်ရင်းအတွင်းမှာစစ်သားအင်အားမလုံလောက်တော့ပဲတိုက်ပွဲမှာဒဏ်ရာရလာတဲ့စစ်သားတွေနဲ့ခြေပြက်လက်ပြက်စစ်သားတွေသာကြံတော့တယ်လို့ဒေသခံသတင်းရှင်းမြစ်ကသိရပါဗျ။အင်းမ66တပ်ရင်းရဲ့လက်အောက်ခံတပ်ရင်းတွေဖြစ်ကြတဲ့ခလာရ1မင်းလာစစ်ကွင်းခလာရ17ဝါယာ6ခလာရ14ပြည်ခလာရ35တာယာဝရီခလာရ80အင်းမခမာရ4အင်းမခမာရ5အင်းမခမာရ6အုပ်ဖို့ခမာရ10စမဲခမာရ108ဓနုပြူတက်တေဟာအာနာသိန်းတက်ရဲ့အားထားရတဲ့တက်ရင်နေတဲ့မှာပါဝင်တယ်လို့သိရပါဗျ။အဲ့ဒီတက်တေဟာ2023ခုနှစ်မတ်လမှာတော့ကရင်ပြည်နယ်ဒွိုက်ကောဒီမော့ဆိုဘောလ်ခဲဖားဆောင်ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းဖဲခုံမြို့နယ်တွေကိုစစ်မျက်နှာပြင်5ခုအပွင့်ကထိုးစစ်ဆင်နေတာလို့သိရပါဗျ။လက်ရှိမှာခမာရ5အတွင်းမှာစစ်သားအင်အားမရှိတော့ပဲအရာရှိတချို့နဲ့ကရင်ပြည်နယ်ကတိုက်ပွဲအတွင်းဒဏ်ရာရလာတဲ့စစ်သားတွေပဲရှိတော့တယ်လို့ဒေတာကန်တူကဆိုထားပါတယ်စစ်သားအနေငယ်ရဲ့စေးခုပေးနေရတဲ့စစ်ဆရာဝန်ဗိုလ်ကြီးတယောက် ਨੇ ခြေပြက်လက်ပြက်တွေပဲကြံတော့တယ်နောက်ပြီးသူတို့တက်တွေကရှေ့တန်းမှာကြတာတင်တော်တော်များတယ်ဂိတ်ဆောင်တာတောင်အသက်ကြီးကြီးစစ်သားတွေဆောင်တာတက်ကတော့အခွန်ပဲရှိတော့တယ်လို့ဒေတာကန်တူက The Nation Voice ကိုပြောထားပါတယ်ဒါပြင်တမ66ခြေဆိုင်ဒေတာတွင် PDF နေမြေတွေကိုထိုးစစ်ဆင်ရမှာလဲတိုက်ခိုက်ရေးတက်တွေဖြစ်တဲ့တမ66လက်အောက်ခံတက်တွေမှာအင်အားမရှိတာကြောင့်ကပါစာတက်ကစစ်သားတွေကိုသာအဓိကအသုံးပြုနေရတယ်လို့သူကဆက်ပြောပါတယ်။တမ66နဲ့ကပါစာကိုတလဲစီတုံးတာ
66 ဆိုရင်အင်းအားကတိတ်မပါဘူးကားပါစားနဲ့အမြောက်တက်ကပို့ပြီးတော့များတယ်အခုကသူတို့ကအင်းအားနဲ့တော့လက်နက်ကြီးနဲ့ပဲပြစ်တော့တာစစ်ကြောင်းဆိုတက်ကိုမလာတော့ဘူးလို့ဘကိုးတိုင်းနောက်ချမ်းတွင်းက PDF 2ကပြောထားပါတယ်လက်ရှိမှာအာနာသိန်းစစ်တပ်ဟာကင်းနီပြည်နယ်ကိုနယ်မြေအသာစီးရနိုင်ဖို့တိုင်အားအများအပြားအသုံးပြုနေတာကြောင့်အာနာသိန်းစစ်တပ်ရဲ့တပ်ရင်းနောက်တန်းတွေမှာလည်းအင်အားမရှိသလောက်နေပါနေတာလည်းဖြစ်ပါတယ်ဒီသတင်းနဲ့ပတ်သက်ပြီးကိုရောင်နေမှာလည်းအင်းမအခြေဆိုင်66တပ်ထဲမှာတော့ခြေပြက်လက်ပြက်တောင်းစားရမဲ့ကောင်းနေတာပုံပြီးကြံနေတဲ့စစ်တိုက်ဖို့မပြောနဲ့ကိုကကိုတိုက်ဖို့အဲ့လေတွားကိုပြောပါရဲ့ခြေလက်တောင်မရှိတော့ဘူးအခုမှတောင်းစားဘဝလုံးလုံးလျားလျားရောက်ကြပြီလေနောက်ကြားရတာကအဲ့လိုကောင်းတွေကိုကန်းချေလိုက်ပို့တာကလည်းနီးစပ်ရာဆိုင်ရာပိုင်းရာအထက်နီးနားကောင်းတွေမို့လို့အောက်ခြေအခုလိုကောင်းစားတွေအတွက်ကတော့လမ်းစုံလမ်းကွာတောင်းစားရင်တောင်းတောက်ခွက်တရွေအထွေးမခံရတာကံကောင်းပြည်သူပေါ်လှုပ်ခဲတဲ့ဒဏ်တွေတသက်လုံးခံကြပြီရော့ညံပဲ့လူယုံမှာတစုရေဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်ဆက်လက်ပြီးထပ်မံတီးရတဲ့သတင်းရကချင်လွတ်လပ်ရေးဘွဲကချင်လွတ်လပ်ရေးတပ်မတော် KIO KIA ဌာနချုပ်လိုက်စာမျိုးအနီးနန်းဆိုင်ရန်ဒေသသို့စစ်ကောင်စီတပ်ကစစ်အင်အားအများအပြားဖြင့်စစ်ကြောင်းထိုးလှုပ်ရှားလာ၍တိုက်ပွဲများနေ့စဉ်ဖြစ်ပွားလျက်ရှိကြောင်းကချင်ဒေသစစ်ရေးသတင်းရင်းမြစ်ကပြောပါရယ်ဇူလိုင်လ16ရက်တွင်နန်းဆိုင်ရန်ကျေးရွာအနီးတိုက်ပွဲဖြစ်ပွားပြီးနောက်ဇူလိုင်3ရက်နေ့မှစတင်၍၎င်းဒေသ၌ပင်စစ်အင်အားများဖြည့်တင်းထိုးစစ်ဆင်လာ၍ယနေ့ထိတိုက်ပွဲများဖြစ်ပွားခြင်းလက်နက်ကြီးများပစ်ခတ်ခြင်းတို့ကိုနေ့စဉ်လိုလိုပြုလုပ်လျက်ရှိတယ်လို့ဆိုပါရယ်လိုင်စာနားရှိနန်းဆိုင်ရန်ဘက်စကားစဘက်ကတရင်ရှိရင်ထိုးထားတယ်။နေတိုင်းတိုက်ပွဲတွေပြင်းထန်နေတယ်လို့ကချင်စစ်ရေးတရင်ရှိမြစ်ကပြောပါတယ်။အဆိုပါဒေသကိုစစ်ကြောင်းထိုးထားသည့်စစ်ကောင်စီတပ်များမှခြေလင်းတရင်ခလာရ73 79 103 236 83 89တပ်များနဲ့ချင်းမြန်တရင်ခမာရ318 385တပ်များဖြစ်သည်ဟုသိရပါတယ်။လ73 236 103ထိခိုက်ကြဆုံးမှုများနေတယ်။ဂျားမှပိတ်မိနေတယ်။လေရင်ဘုံချဲတာတော့မရှိသေးဘူးလို့ကချင်စစ်ရေးသတင်းရှင်းမြစ်ကပြောပါတယ်ဇူလိုင်လ10ရက်နေ့ညပိုင်းတွင်လေကြောင်းမှရိတ်ခါနှင့်ကြည်များလာရောက်ချပေးသွားကြောင်းလည်း၎င်းကဆက်ပြောပါတယ်နန်းဆိုင်ရန်ဒေသတိုက်ပွဲများဖြစ်ပွားနေပြီးစစ်ကောင်စီကစစ်အင်အားများဖြည့်တင်းနေမှုကို KIA သတင်းနှင့်ပြန်ကြားရေးဌာနတာဝန်ကဗိုလ်မှူးကြီးနော်ဘူကအတိအပြုပြောကြားထားပြီးအသေးစိတ်အခြေအနေများကိုဆက်လက်မေးမြန်းထားဆဲဖြစ်ပါတယ်စစ်ကောင်စီတပ်စစ်ကြောင်းများထိုးလာသဖြင့်ဒေသခံများမှာလိုက်စာနဲ့ဝိုင်းမော်ဘက်သို့ထွက်ပြေးတိမ်းရှောင်နေရကြောင်းဒေသခံများကပြောပါတယ်။ကချင်ပြည်နယ်တွင်2022ခုနှစ်၌တကြောပြန်စစ်ပွဲများဖြစ်ပွားခဲ့ပြီးတန်ဆန်ရန်ရွာဒေသခံပြည်သူများအားလုံးစစ်ဘေးရှောင်ခဲ့ရပါတယ်။မိုင်းနဲ့နယ်မြေရှင်းလင်းပြီးနောက်2018တွင်စ၍မိသားစုချို့ပြန်လည်နေထိုင်ကြပြီးယခုနောက်ပိုင်းတွင်တော့မိသားစုအများစုပြန်လည်နေထိုင်ရမှယခုထပ်ဖြစ်၍ထပ်မံထွက်ပြေးတိမ်းရှောင်ရခြင်းဖြစ်ပါတယ်။ကချင်ပြည်နယ်စတုံးကံပိုင်တီဒေသတနိုင်းလီရိုလန်ဝရာဇော့ဒေတာမြကြီးနာပမော်လန်ဒေါ်ဖုံးရန်ဒေတာတို့တွင် KIA နှင့်စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပါသည်စစ်ကောင်စီတပ်ကတိုက်ပွဲမဖြစ်သည့်လိုင်စာဌာနချုပ်နှင့်ဤသောမိုင်းဆက်ပါဒေတာတို့လက်နက်ကြီးများဖြင့်ပစ်ခတ်ခဲ့ကြောင်းလည်းသိရပါသည်ထို့အပြင်ရှမ်းပြည်နယ်ကုတ်ခိုင်မြို့တွင်လည်း KIA နှင့်စစ်ကောင်စီတပ်တို့ကြားတိုက်ပွဲများဖြစ်ပွားလျက်ရှိပြီးအသေးစိတ်အခြေအနေကိုစုံစမ်းနေဆဲဖြစ်ပါသည်ဒီသတင်းနဲ့ပတ်သက်ပြီးကိုရောင်နေမှာလည်းလိုင်စာကိုတရင်ရှိရင်နဲ့ထိုးနေတာတောင်မနိုင်ဘူးလေရင်ခေါ်တော့ရိတ်ခါကူပေးနေရတဲ့အေအေကိုလှုပ်မရ KIA ကိုပိတ်ဆို KNI ကိုအမဲဖြတ်စကိုင်းကိုမြေလန်းချင်းကိုအရယူကရင်ကိုတော့ BGF နဲ့တေပေးထားတဲ့မအားလာအကွက်တွေအောင်မြင်မလားဒီတချီကအဆုံးဖြတ်ထဲမှာပါနေလို့ကိုဘက်ကသာအရယူနိုင်ရင်မအားလာနှစ်ပတ်လဲအိမ်မက်ပြက်ပြားပွဲရှိနေပါတယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်အဲဒီနောက်ဘာတက်နိုင်သေးလဲလို့မေးရမဲ့ချင်းကိုရောက်ပြီဖြစ်ကြောင်းတော်လန်ရေးစာရေးဆရာမှလည်းအခုလိုဖော်ပြထားပါတယ်။ဘာတက်နိုင်သေးလဲလို့မေးရမယ့်အချိန်ကိုရောက်ပြီ။မအားလာအာနာသိန်းလို့အောင်မြင်ခဲ့တဲ့အချိန်ဟာ82နှစ်ကြီး3ရက်သာရှိခဲ့တယ်။ဘာမှမတုံ့ပြန်ပဲ82နှစ်ကြီးငိမ့်ငိမ့်နေပေးရင်မအားလာအာနာသိန်းကတရားမဝင်ဘူးဆိုတဲ့ဂျင်းနဲ့ပြည်သူတွေမှင်တက်မိချိန်မအားလာကသူ့ဖမ်းရမယ့်သူတွေကိုဖမ်းတယ်။အစိုးရဖွဲ့ရမယ့်ဟာဖွဲ့တယ်။ပုံမှဘလောက်ရပုံအောင်လင်းတွဲဆိုပြီးအနောက်ရှက်မရှိတခုချင်းစီကိုစိတ်ကြိုက်လှုပ်သွားနိုင်ကြတယ်။အဲ့ဒီချိန်ကာလဟာမအားလာအာနာသိန်းတာအအောင်မြင်ဆုံးချိန်ပါပဲ။ဖေဖော်ဝါရီ4ရက်နေ့ကျမှဤတင်စာမောင်ဦးဆောင်ပြီးလူငယ်ကြီးဆက်တွေဟာရန်ကုန်မြို့မှာပထမဆုံးမအားလာကိုအလိုမရှိလို့ဆိုပြီးဆန္ဒထုတ်ဖော်ခဲ့ပါတယ်။အဲ့ဒီနောက်တနင်္ဂနွေလုံးအုံအုံကြွကြွထကတပိတ်မှောက်ခဲ့ကြတာမဟုတ်ပါလား။
Ari Sanabia Wema Pawin Kejare Lumeriha, Nenekwe Niba Chare Kamaro, PDF de Piela Kebabi, PDF de JMU, Tatishimu, Amain Nagan Muriha, Mia Duridwe, Jet de Muinian Talau Sebare, Auga Video Fango Chien, Chine Aya Melo Yonchi Bare, Tejaraga Maala Ana Tainaha, 2 years Sitago, Tukurain Tirwin Pulai Taguro, Nielo Mayana in Babu, Babe Pibi. A coochinga maala ye, a champa passes sitago, mea me chain yabi, bada nine dele so be, me tarabe pibare. Hoke bakmia, a coolo sonti natong pire train preta miago, chesu tube tin shibare. Now that pirin pibadrin, tola ye petto, tamia ye, tremia nedu, piana gebame. Alomeco saint the pia, shwin lan chamye jabazi, kamia.